အားလုံးပဲမင်္ဂလာပါယူတာယောဂမှကျေးဇူးပါတယ်ဒီနေ့ကျမဝင်ရပေးမယ်ယောဂအကွက်လေးတွေကအာလက်ချောင်းလေးတွေထုံကျင်နေတူတွေလက်ကိုက်ဝေဒနာကိုခံစားနေရတဲ့တူတွေအတွက်ဒီအကွက်လေးကိုကျမအကွက်လေးယောဂအကွက်လေးကိုဝင်ရပေးမှာဖြစ်ပါတယ်ဆိုတော့အာဒီတချို့ဆိုရင်အရာတိကုတုအေးတဲ့အချိန်တွေမှာလက်ကိုက်တာတွေကိုခံစားရတယ်ပေါ့နော်အဲတချို့ကြတော့အမျိုးသမီးဆွေကိုဝန်ဆောင်တဲ့အချိန်ဒါမှမဟုတ်ဆိုရင်ကလေးလေးမွေးပြီးရဲ့အချိန်မှာဆွေလည်းပဲလက်ချောင်းလေးကိုက်တယ်ထုံကျင်တာတွေကိုခံစားရတတ်တယ်ပေါ့နော်အဲ့လိုမျိုးတွေလည်းလေ့ကျင့်လို့ရတယ်လို့အကြောင်းအမျိုးမျိုးကြောင့်လက်ထုံကျင်ကိုက်ခဲ့တွေ့လည်းပဲဒီအကွက်လေးကိုလေ့ကျင့်ကြည့်ပါလေ့ကျင့်တဲ့အချိန်မှာကျွန်တော်တို့အသက်ရှူသွင်းရှူထုံနဲ့အခုလေ့ကျင့်တဲ့ဟာနဲ့တစ်ထပ်ထဲသွားဖို့ကြိုးစားပေးပါနောက်တစ်ခုကြတော့အခြားဘက်ကိုအာယုံရောက်နေရမှာမဟုတ်ဘဲနဲ့ကိုလေ့ကျင့်တဲ့အပေါ်မှာပဲအာယုံစိုက်ချဖို့အတွက်ပြောချင်ပါတယ်။ဆိုတော့ကျွန်တော်တို့စားချင်မယ်နော်။အာဒီအကွက်လေးတွေကိုကျွန်တော်တို့ယောဂဖြာပေါ်မှာထိုင်တာပဲဖြစ်ဖြစ်ထိုင်ခုံပေါ်မှာထိုင်တာပဲဖြစ်ဖြစ်မတက်ရပဲဖြစ်ဖြစ်လေ့ကျင့်လို့ရပါတယ်။ဆိုတော့ခါလေးကိုမမတ်လေးထားကြည့်မယ်။အသက်ကိုအရင်ရှူသွင်းကြည့်ပါ။ရှူထောက်ရှူတွင်းရှူထုတ်သွားတဲ့အချိန်မှာတောက်ရှာနှာခေါင်းတွေပဲသွားမယ်နောက်တစ်ချိန်ရှူတွင်းရှူထောက်ဟောက်ပြီးခါလေးမမတ်လေးထားလိုက်မယ်နော်လက်လေးကိုအရှိဘက်ကိုဆန့်ထားလိုက်မယ်လက်ချောင်းလေးကိုကာကာလေးထားကြည့်မယ်ဟုတ်နော်ပြီးမှအသက်ရှူပြီးတော့လက်ချောင်းလေးကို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 ရှူထောက်ကုပ်လိုက်တယ်နော်နောက်တစ်ချိန်ရှူထောက်နောက်တစ်ချိန်shoo tall tall shoo tall le now the thing shoo tall nga shoo tall now the thing shoo the tall outside be go okay shoo tall shoo tall shoo tall now the jing shoe tall now the jing shoe tall okay pp chin yin short shoe twin ba shoe tall ba now the jing shoe twin ba shoe tall ba so yin let go a shoe san let ma go a yin wet let ti go so let ka wo go wine be me shoe twin shoe tall ne wine ပေးမယ်เนาะဒါလေးဆိုရင်လက်ကောက်ဝက်ပြီးလက်တကြောလုံးမှာရှင်းတင်းအားလေးတွေရောလောက်ခံစားရလိမ့်မယ်เนาะပြီးရင်အာယုံကြောရဲ့အတွက်လည်းကောင်းမွန်စေတယ်ပြီးပြောင်းပြန်ပြန်ပြီးတော့ wine ပေးပါပြောင်းပြန်ပြန်ပြီးတော့ wine ပေးပါဟောက်ပြီးရှူပါထုတ်ပါရှူပါထုတ်ပါ okay pp chin ပြန်လျှော့မယ်ဒါမိသူမဆိုလေ့ကျင့်လို့ရတဲ့အတက်ကြီးရဲ့တူတွေနော်လူငယ်တွေဒါမိသူမဆိုလေ့ကျင့်လို့ရပါတယ်ရှူတွင်းပါရှူထောက်ပါနောက်တစ်ချိန်ရှူတွင်းပါရှူထောက်ပါဟုတ်ပြီဘယ်ဘက်လက်လေးကိုအပေါ်ကော့ထားပေးမယ်နော်အဲ့ဒီကော့ထားအတိုင်းပဲလက်မလေးကိုကိုယ့်ဘက်ကိုဆွဲကြည့်မယ်ဟုတ်ကဲ့ပြန်လျှော့မယ်လက်ညိုးလေးကိုကိုယ့်ဘက်ကိုဆွဲကြည့်မယ်လက်ကလေးလေးကိုကိုယ့်ဘက်ကိုဆွဲကြည့်မယ်လက်တကြွယ်ကိုဆွဲကြည့်မယ်လက်တန်းလေးကိုဆွဲကြည့်မယ်ဆိုဒီအကွက်လေးရာနော်ဒီလိုမျိုးတွားခြင်းအဖြစ်ရောအရန်နေလို့ကောင်းလာအောင်ခန်းစားရလိမ့်မယ်နော်โอเคပြန်လျှော့မယ်နောက်တစ်ဖက်ကိုပြန်သွားမယ်ညာလက်ကိုဆန့်ထားမယ်လက်မလေးကိုကိုယ့်ဘက်ကိုဆွဲကြည့်မယ်လက်ညိုးလေးကိုကိုယ့်ဘက်ကိုဆွဲကြည့်မယ်လက်ကလေးလေးကိုပတ်ကိုဆွဲကြည့်မယ်လက်တကြွယ်ကိုကိုပတ်ကိုဆွဲမယ်လက်တန်းကိုကိုပတ်ကိုဆွဲမယ် okay ရင်ဖြည်းဖြည်းချင်းရှော့မယ်ဟုတ်ပြီနော်ပြီးရင်လက်လေးကိုအရှိကိုဆန့်လက်ခုံလေးပူးမယ်လက်မအောက်ဖြစ်သွားပြီညာဘက်လက်ကိုအပေါ်ကနေကြောလက်လေးကိုရှက်လက်ကိုဒီလိုမြည်အောင်ဆုပ်ကင်ထားလက်ကိုမဖြုတ်တော့ဒီလိုမဖြုတ်တော့မီအောင်ဆိုမခုံးလေအဲ့လိုမေးထောက်လျှော့မယ်အဲ့ဒီအတိုင်းအသက်ရှူလက်ကိုအတွင်းကနေယူလာရှူထောက်ပြဆန့်ကြည့်မယ်ကိုယ်တလောက်ရန်တလောက်ပဲတလောက်ရန်တလောက်ပဲက
กูยาตลอดเลยสั่งจิสั่งส่วนที่มาตะขามันไม่เล่นเป็นผู้ดูเลยน้องอัดจีบายเนี่ยอาจจะยันเต้นให้ดูเลยส่วนไม่ยาวพินเลยไหมสกูยาตลอดเลยสั่งจิไหมน้องชูเต้นชูเท่าเลยเราทาบีไหมชูเต้นชูเท่าเลยเราทาบีไหมน้องแต่เล็ดตะช่องลงมาเสียเต้นอะไรเลยโย่ตัวอุกันซายาเลยไหมน้องโอเคเปลี่ยนชูไหมแล้วก็อัดด้วยกันในชูลาม ชูทบอย่างเรื่อยๆอ่ะปอบใช่แล้วก็อันนั้นก็ยามยามเลยตัวเนี่ยลงก็อ่ะปอบใช่ชูด้วยชูทบตัวมันชูบ้าทบบ้าชูบ้าทบบ้าชูบ้าทบบ้าแล้วก็จึงชูทบแล้วก็จึงชูทบโอเค show ดีมาพี่เช่นเปลี่ยนไปอ๋อชอบไหมเนาะดีเองน่าจะพักกบยันตัวไหมและของในเปลี่ยนปูไหมเบเบ้และกูจ่อและเล็กกูมีอ๋อใช่ไหมมีอะไรทำไหมเนาะชิวอ่ะตรงนั้นอยู่ละไหมชิวทั่วไปสัมผัสจูซ่าแต่เราอย่างเดียวไปเต้นเนี่ยที่ตัวผู้ไปรู้เนาะกูอยากเดาเลยสั่นทำไหมชิวเต้นชิวทั่วกูปูมาเลยเราทำไปไหม ถ้าลิสจะจ้องเป็นยามันสูลิจะนุยาเลยมันจะยับเบี้ยวทั้งเบี้ยวทั้งกุมโบทั้งเบี้ยวอ๋อลิจะนุยาบาร์เลยชูด้วยชูทอเราทำไปไหมโอเคปีมาแล้วกูอัดด้วยกันในเปลี่ยนเบี้ยวอยู่ชูชูทอเบี้ยวแล้วลิโอเดี๋ยวอ่ะปอบยามยามเลยเนี่ยแล้วกูอันนอกที่ตัวคาลีเลยมันเลยพี่ตัวเลยไหมเนี่ยเราเนี่ยอ่ะปอบมองจีละอุกามามองพี่จีชูด้วย shoot头，那考那边shoot嘛，那考那边头嘛，那不是被他shoot头，shoot头，shoot头，然后就这shoot头，然后就这shoot头，OK， shot，比马那个屁屁钱票差来没？OK， shoot 对吗？ shoot好吧，好比，是吧？这帮人家，第一场的改的是头发都阿比要弄的路了没有？喏，头发都阿比弄的路没有？第八空白，喏，是做空白，也第二里的药铺路话嘞，这里有白马茶没？这里有黄金没？但shoot，头，one，two，但shoot，头。 Three， 楼下木蛋的这个shoe，four shoe，five shoe，six shoe，seven shoe，eight shoe，nine shoe，ten。 表面表面就啥子吧，喏，就把我这个内陆讲起来说，请看那边坡路吧嘞。The shoe top one two three four five six seven。 8，9，10，OK。所以这边讲，喏，你这里讲的呢，鸟那点那是多少里面？但是，起码说，乌江沟边边有皮皮呀，喏，乌江沟边边皮没乌江用，树皮白，阿婆，娘，阿爹，都这边。 念，都变变变完吧，收，好，对，念，都，OK，皮皮钱少没，收准吧，收好吧，好比，是吧？今天怎么我们也背的，第二个里头怎么罗？ เป็นยามมันสูริจินุยาเร่เป็นชิมสูริจินุยาบาเร่
เออจมารู้ยงไปใส่ยาบ่เนาะยงมาทานยาได้ดูได้เพียบๆบ่เนาะไม่แต่ยาได้ดูได้เพียบๆมีดูมาสู้ตาลีลิจิบ้าลิจิบีก็เอเซนเดียส่วนตาลีกูชาดูเลยเว้ยอธิบายบ้ายุติโยกายะดีติงคันสารูเลยเว้ยเชิงลงไปบ้าลูกเจ้าชิมาเลย ยุตายโยกามาจมารออนไลน์อาจารย์นี่ก็สนิทจะเต็มไปด้วยอาจารย์นี่เลยสิบาร์เลยยุตายโยกาเฟซบุ๊กเพจเมสเซจานี่สะตัวลุยาดโลยุตายโยกาเย่ฟงนัมเบอร์เดียนี่เลยเว้ยสะตัวลุยาเลยไฟบาร์นี่เลยสะตัวพี่อ๋อเมียนลุยาบาร์เลยอาลงโก้ชิสุติมาเลย